ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဒါကတော့ကျွန်တော်တို့နောက်တစ်တိုက်ပါဒါလည်းနောက်တစ်အုပ်ဒီနားမှာဘယ်နှကောင်ရှိမလဲဆိုတော့ဒီနားမှာက20နဲ့23ကောင်23ကောင်ရှိပါမယ်ဒါတော့တခြားတအုပ်ပါဒါကျွန်တော်ကိုယ်ရဲ့ဝက်တွေပါမျိုးတူပါပဲကျွန်တော်ဝက်နဲ့တူပါပဲဒါ20နဲ့3ကောင်ရှိပါတယ်သူကတော့အုပ်ပြအကုန်လုံးရောင်းပါမယ်ခုနကပေါ်ဗီဒီယိုမှာကျွန်တော်ဝက်ကကျွန်တော်10ကောင်တာမိုး7ကောင်တအုပ်ရောင်းပါမယ်ဒါကတော့20နဲ့3ကောင်ရှိတဲ့အထက်မှာအညက်လေးတစ်ကောင်လေးဒီတစ်ကောင်လေးပါပါတယ်အေးကောင်မလို့ခြင်းနဲ့ရပါတယ်ရနေပြီးတော့ဒီအုပ်ကိုဒီကောင်အုပ်ပြက်ကိုဟဲ့ထထချွန်ဒီအုပ်ပြက်ကိုကျွန်တော်တို့73နဲ့ကျွန်တော်ထားပေးပါမယ်ဟုတ်ကဲ့ပါကြိုက်တွေ့မဲ့ညီကိုမောင်နှမများမွေးသမားများကြိုက်တွေ့မဲ့ဆိုရင်ကျွန်တော်ဖုန်းကိုတစ်ချက်ခေါ်ပေးပါဒါလည်းပဲကျွန်တော်တို့ဒီနေ့တရက်နဲ့မနေ့ဖက်တရက်ပဲကျွန်တော်ရောင်းပေးပါမယ်ကျွန်တော်ဆက်ပြီးတော့ကျွန်တော်မွေးထားမဲ့ရက်ရှည်ထားမဲ့ဆိုရင်ကျွန်တော်တို့က site လို့ပုံမယ်ကျွန်တော်ဒီစီနဲ့မရတော့ပါဘူးဒါကြောင့်မလို့ကျွန်တော်ပေါက်စီကိုအိမ်လေးလာပြီးတော့အကြိုက်တွေ့မဲ့ဆိုရင်ကျွန်တော်ကိုဖုန်းဆက်လို့ရပါတယ်ဟုတ်ကဲ့ sorry ပါခုနဖုန်းလာလို့ပါနော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ဒါလေးကိုဒီကောင်လေးကိုကျွန်တော်ဓာတ်ပုံတစ်ချက်ပြန်ရိုက်မယ်ကြိုက်တွေ့မယ်ဆိုရင်ခုနလိုပဲဒီမှာအုပ်ပြကျွန်တော်တို့73နဲ့ရောင်းပေးပါမယ်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်